Hello အားလုံးပဲမင်္ဂလာပါဘောမချန်ကနေကြိုဆိုပါရစေဆိုတော့ဒီနေ့ညကစပြီးတော့ကျွန်တော်တို့ Champions League format အသစ်နဲ့ကစားတဲ့ပြိုင်ပွဲစပြီးတော့ကျွန်တော်ကစားမယ်ပေါ့ဗျာဆိုတော့ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ညမှာ Juventus တို့เนาะပြီးလို့ရှိရင် Aston Villa တို့ ਨੇ ဒီပွဲစဉ်နှစ်ပွဲရှိတယ်ပေါ့နော်ဆိုတော့ဒီထဲမှာဆိုလို့ရှိရင်ကျွန်တော် Juventus နဲ့ PSV ပွဲကြောင်းကျွန်တော်ပြောမယ် Aston Villa ပွဲကြောင်းကျွန်တော်ပြောမယ် Real Madrid ကြောင်းကျွန်တော်ပြောမယ်ပြီးလို့ရှိရင်ကျွန်တော် PSG ကြောင်းကျွန်တော်ပြောမယ် Bayern Munich နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောမယ်ပေါ့ဆိုတော့ AC Milan နဲ့ Liverpool ရဲ့ပွဲကူတော့ကျွန်တော်တို့ဒါကျွန်တော် watch along လုပ်သွားဖို့တော့ကျွန်တော်အဲတွေးထားတာဗျာဒီလားပြဿနာကကျွန်တော်ဟိုဘက်ကဟို Manchester United နဲ့ပွဲနေတိုက်နေတယ်ဆိုတဲ့ခါကျတော့လေအချိန်ကြီးရနော်ဘာမှမသိသေးဘူးဖြစ်နေတာဆိုတော့ခါကျတော့ဒါမှမဟုတ်ကျွန်တော်တော့ဒီထဲမှာဆိုလို့ရှိရင်အဲ့ပွဲကတော့တည်တဲ့ပွဲကြိုသုံးသက်ချက်တွေပါတယ်ကျွန်တော်ဒီညနေမှာကျွန်တော်တင်ပြသွားပါမယ် Okay ဆိုတော့ပထမဆုံးအနေနဲ့ Juventus နဲ့ကျွန်တော်ဒါ PSV ပေါ့Juventus ကလက်ရှိတီယာဂိုမော်တာရဲ့လက်အောက်မှာတော်တော်ကိုကောင်းနေတဲ့အသင်းလို့ကျွန်တော်ပြောလို့ရတယ်။နောက်ပြီးခဲ့တဲ့နှစ်ကပွဲထွက်လူစင်းတွေမှာအများကြီးပါခဲ့တဲ့ကစားမားတွေကိုသူမော်တာကလုံးဝသူတို့ project ထဲမှာမပါဘူးဆိုပြီးတော့အပြောင်းလဲတွေကျွန်တော်အများကြီးလုပ်ထားတယ်။ကိုသမားကြီးရှေစနီကိုလည်းသူတို့တွေပေါ့နော်လုံးဝအပြောင်းလဲတွေလုပ်ထားပြီးတော့တော်တော်ကိုများတဲ့အပြောင်းလဲတွေကျွန်တော်တွေ့ထားရတယ်။ဆိုတော့ဒီရာသီအစပွဲစဉ်တွေမှာဆိုလို့ရှိရင်လည်းဒီ Juventus ကနေပြီးတော့ပေါ့နော်တော်တော်ကောင်းတဲ့ performance တွေကျွန်တော်တွေ့ထားရတယ်။ဒါအပြင်သူတို့အိမ်ဝင်းမာလေးကစားမယ်ဆိုတော့ PSV အတွက်တော့ဘလူးမန်ကိုလွယ်လိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဒုတိယပြင်တော့ဒီကျွန်တော်တို့ဘယ်လိုပြောရမလဲဒီအီတလီစီးရီးမှာဆိုလို့ရှိရင်အဆင့်1မှာရှိနေတာမျိုးမဟုတ်ဘူးပေါ့နော်အဆင့်4လောက်မှာကျွန်တော်ရှိနေတယ်မဲ့4ပွဲမှာ2ပွဲနိုင်2ပွဲတည်ကြထားတယ်ဆိုတာမျိုးကတော့မဆိုးဘူးလို့ကျွန်တော်ယူဆရတယ်ဆိုတော့ပေါ့နော်အဲ့ဒီ4ပွဲမှာ6 9ရပြီးတော့ပေါ့နော်သူတို့တွေကဒီပေကူဘယ်လိုပြောမလဲဆိုတော့ခါကြတာဒီကိုပေးကူးမရှိသေးဘူးဗောနော်ကျွန်တော်6 9ရထားတယ်ပေးကူးမရှိသေးဘူးဒါကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင် Juventus ကလက်ရှိအချိန်မှာဒီ Motta ရဲ့လက်အောက်မှာတော်တော်ကိုကောင်းနေတဲ့အနေအထားမျိုးလို့ကျွန်တော်ပြောရမယ်အဲတော့ကျွန်တော်ကတော့လောတိမှာဆိုလို့ရှိရင်ဒါ Juventus က PSV ကိုအိမ်ဝင်လဲဖြစ်တဲ့အတွက်ကောင်းကောင်းကြီးဒုက္ခပေးနိုင်မဲ့တဲ့မှာပါမယ်လို့ကျွန်တော်ယူဆတယ်ဆိုတော့ PSV ကတော့ကျွန်တော်ဒီပွဲမတိုင်ခင်မှာကစားခဲ့တဲ့ပွဲမှာသူတို့ဒီအနီစီနဲ့ပွဲမှာသူတို့2-9မရှိနဲ့သူတို့နိုင်နေလက်ရှိသူတို့ရဲ့ဘောနော်ကျွန်တော်ဒါ Netherlands League မှာဆိုလို့ရှိရင်လည်းပဲအကောင်းဆုံးပုံစံနဲ့ရှိနေပြီးတော့5ပွဲကစားထားတဲ့နေရာမှာ5ပွဲစလုံးနိုင်ပြီးတော့15မှတ်နဲ့ဇယားထိပ်ဆုံးမှာကျွန်တော်ရက်တည်နေတယ်အဲ့ဒီ5ပွဲမှာဆိုလို့ရှိရင်ရာကိုက920တိကျွန်တော်ရှိထားတယ်နောက်3-9ပဲကျွန်တော်ပြီးထားရသေးတယ်ဆိုတော့ PSV ကလက်ရှိ Netherlands League မှာတော်တော်ကိုစွာနေတဲ့အသင်းပါနော်ထိပ်ဆုံးမှာလည်းကျွန်တော်ရှိနေတယ်ပြီးခဲ့တဲ့နှစ်တွေကအတိုင်းပဲပေါ့ဗျာနော်ဆိုတော့သူတို့ဒီ Netherlands မှာဆိုလို့ရှိရင်တော့တော်တော်ကိုကောင်းတဲ့ performance ပြထားတယ်လို့ကျွန်တော်ပြောရမှာပေါ့ဒါပေမဲ့ကျွန်တော်ဒီနေ့ပွဲမှာတော့ Juventus အနေနဲ့ပထမဦးဆုံးနိုင်ပွဲတော့ဒီ Champions League မှာရယူနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ် Thiago Motta ရဲ့ကျွန်တော်တို့ဒီတကယ် performance ကောင်းနေကိုကျွန်တော်တို့ဒါအနီးကပ်ကြွေရတော့မဲ့ပွဲမျိုးလို့ကျွန်တော်ယူဆတယ်ကျွန်တော်လောဒီမှာဆိုလို့ရှိရင်ကျွန်တော် Juventus ကိုဒီနေ့ပွဲစဉ်မှာအနာ Juventus ကအနိုင်ရလက်ယူသွားနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ PSV အနေနဲ့ကောင်းဝင်မယ်လို့အဝေးဝင်းမှာတော့ရုန်းကန်ရပြီးတော့ဒါအမှတ်ရလိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဆိုတော့နောက်တစ်ပွဲက Young Boys နဲ့ကစားမယ် Aston Villa ရဲ့ပွဲပါ Aston Villa ဟာပြီးခဲ့တဲ့ပွဲကသူတို့တွေပရီးမီးယားလိမှာ2-9မရှိနဲ့ Everton ကိုရှုံးနေရင်းခါနေပြီးတော့ 2-3 ဆိုတဲ့ရလနဲ့သူတို့ပြန်ပြီးတော့လာနိုင်တယ်ဆိုတော့ခါကျတော့ Champions League သူတို့စပြီးတော့ကစားပါပြီနီပြားပြည့်တဲ့ Unai Emery အတွက်တော့ဘယ်လိုပြောမလဲတချို့ဒီပွဲထွက်ခွင့်လူစင်းအပြည့်အဝနဲ့ထက်ပြီးတော့ကစားမယ်ပွဲမျိုးပေါ့ဗျာ Champions League ဒီပြိုင်ပွဲကြီးဝင်ခွင့်ရဖို့ပဲသူတို့အမှန်ကန်ကြိုးပမ်းလာတဲ့နေရာမှာ Young Boys နဲ့ဖြစ်လို့ဆိုပြီးတော့ကျွန်တော်မလူအဖက်နဲ့လူစားတွေဘာတွေလဲအပြောင်းလဲတွေဘာတွေလုပ်ပြီးတော့ပွဲထုတ်လာလိမ့်မယ်လို့ကျွန်တော်မထင်ဘူးဒါကြတော့သုံးမှတ်ရာတုံးကိုကျွန်တော်ရအောင်ကောင်းကောင်းယူထားနိုင်ရမှာဆိုတော့ Aston Villa နဲ့ကြည့်မယ်ဆိုလို့ရှင် Aston Villa ကကျွန်တော် Champions League နှစ်ကြိမ်ရခဲ့ဘူးတယ်ဆိုပြီးမြဲအဲ့ဒါက Hope Away နဲ့ဒီကလေးကဗျာကြာနေပြီဆိုတော့ Young Boys ကကျွန်တော်ဒီဘက်နှစ်ဒီဘက်မှာကျွန်တော်ကြည့်ရင် Aston Villa နဲ့ပို့ပြီးတော့ Champions League အတွေ့အကြုံရှိတဲ့အသင်းမှာ Aston Villa မှာပို့ပြီးတော့ကောင်းတဲ့ player quality တွေကျွန်တော်ရှိတယ်ပို့ပြီးတော့ကောင်းတဲ့နည်းပြရှိတယ်ဒါပေမဲ့လို့ပေါ့နော် Champions League မှာသူတို့ရဲ့စိန်ခေါ်မှုတစ်ခုဖြစ်လာလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ Young Boys ရဲ့အိမ်ဝင်မှာကျွန်တော်ဒါ Aston Villa ခက်ခက်ခဲခဲကစားရအောင်မလားကျွန်တော်ကြည့်ရမယ်ဆိုတော့ဒီပွဲမှာသူတို့ပေါ့နော်ဘလောက်ထိသူတို့တွေဒုက္ခပေးနိုင်မလဲ Young Boys ရဲ့ Queen မှာ Aston Villa သုံးမှတ်အပြည့်ရအောင်မလားစောင့်ကြည့်ရမယ့်အနေအထားမျိုးပါဆိုတော့နောက်တစ်ပွဲကတော့ကျွန်တော်တို့ Real Madrid နဲ့ Stuttgart ကိုကစားမယ်ပွဲပါဆိုတော့ဒီအားလုံးရဲ့တိတိတိုင်းပဲ Real Madrid ကတော့ကျွန်တော်တို့ဒါဒီပြိုင်ပွဲမှာဆိုလို့ရှိရင် Real Madrid ပဲပေါ့ဗျာဘာမှတူတူချင်ချင်ကျွန်တော်ပြောဖို့လိုလိမ့်မယ်လို့ကျွန်တော်မထင်ဘူးနောက်ဆိုတော့ဒါပေမဲ့လို့လက်ရှိတစ်ခုရှိတာက Real Madrid က Kylian Mbappé ရောက်လာပြီးတော့ဒီတကယ်သူတို့ stable ဖြစ်တဲ့ performance ကိုပြဖို့သူတို့ရုန်းကန်နေရတော့မယ်နော်ဆိုတော့ဒါအပြင်ဒါဘာဘီရဲ့ဒီ Real Madrid ကိုအကျိုးပြုနိုင်စွမ်းကလည်းထင်သလောက်တိကျွန်တော်မထီရောက်သေးဘူး။ဒါပေမဲ့လက်ရှိမှာသူတို့5ပွဲကစားပြီးသွားပြီကျွန်တော်ဒါ La Liga မှာဆိုလို့ရှိရင်အဲ့ဒီ5ပွဲမှာသူတို့3ပွဲနိုင်2ပွဲတည်ကျထားသေးတယ်ဆိုတာကလက်ရှိသူတို့ရဲ့မဟာပြိုင်ဘက်နှစ်သင်းဖြစ်တဲ့ကျွန်တော်ဘယ်လိုပြောမလဲ Atletico တို့နော် Barcelona တို့နဲ့သူကအောက်ကိုရောက်နေတာ
ဆိုတော့အီဒီဝင်နဲ့အမှတ်တူပြီးမယ်လို့ပြောပါဘာစီလိုနာနဲ့ကျတော့သူတို့၄မှတ်ဒီပါလေးကွာနေတာဆိုတော့အဲ့ဒီ၅ပွဲမှာလည်းတိုက်စစ်က9ခုနဲ့ခံစစ်က2ခု2ခုဆိုတော့မဆူဘူးလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဒီစတူဂတ်ကတော့ဒီ Real Madrid ရဲ့ပြိုင်ဘက်ဟုတ်လိမ့်မယ်လို့ကျွန်တော်မထင်ပါဘူးเนาะဆိုတော့အထူးသဖြင့်တော့ကျွန်တော်အနေနဲ့စတူဂတ်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒါ Real Madrid ကိုပေါ့နော်ဒီသူတို့ရဲ့ဒီဘာနေပြူးအိမ်ဝင်လည်းဖြစ်တဲ့နေရာမှာအဲ့လောက်ထိဒုက္ခပေးနိုင်တဲ့အသင်းမျိုးဖြစ်လိမ့်မယ်လို့တော့ကျွန်တော်မယူဆဘူးအဲ့ကြတော့ဒီမှာဆိုလို့ရှိရင်တော့စတူဂတ်အနေနဲ့ပေါ့နော်ဒီပွဲမှာထပ်ပြီးတော့ကျွန်တော်တို့ဒါတိုင်ပတ်အောင်မဲ့ပွဲမျိုးပေါ့ဗျာဆိုတော့ Real Madrid အနေနဲ့ La Liga မှာတိုင်ပတ်နေတာတွေကိုကျွန်တော်တို့ဒီ Champions League မှာပေါ့နော်အနိုင်ရလည်းနဲ့ပြန်ပြီးတော့ခြေဖျက်ပြနိုင်မလားဒါကိုပဲကျွန်တော်ကြည့်ရပါမယ် Okay ဆိုတော့နောက်ထပ်တပွဲကကျွန်တော်ပြောပါဦးပါနော် Bayern Munich နဲ့ Dynamo Zagreb ပါ Bayern ဟာလက်ရှိကျွန်တော်တို့ဒီဘယ်လိုပြောမလဲ Company ရဲ့လက်အောက်မှာမထင်မှတ်ထားလောက်အောင်ကိုသူတို့တိုးတက်မှုတွေအများကြီးနဲ့တော်တော်ကိုကောင်းနေတာကိုကျွန်တော်တွေ့ရတယ်တောင်မှာ Olisilo ကစားမမျိုးကိုသူတို့ဝယ်ထားတယ် Harry Kane က goal တွေတွင်းနေစေပဲ Musiala ဟာ Musiala ဖြစ်နေတော့မယ်ပိုကောင်းတဲ့ Musiala ကိုတောင်မှာကျွန်တော်တို့ဒါပေါ့နော်ကောင်းကောင်းမြင်ရနိုင်တဲ့နေသားမျိုးဒီရာဒီမှာပို့ပြီးတော့ကောင်းတဲ့ Musiala ကိုကျွန်တော်တွေ့နေရပြီးနိုင်ငံပွဲပဲဖြစ်ဖြစ်ကလပ်ပွဲပဲဖြစ်ဖြစ်နောက်တာအပြင်ကနာဘီတို့ပေါ့နော်ကျွန်တော်ပြန်ပြီးတော့ကောင်းလာပြီဆိုတော့ Queenland မှာဆိုလို့ရှိနေပဲကျွန်တော်တို့ဒါပေါ့နော် Pavlovich တို့ပါလို့လူငယ်လေးတွေကတအားကောင်းပြနေတာနောက်ဆိုတော့ဒါကြောင့်ကျွန်တော်တို့ကြည့်ရင်Bayern Munich ကပေါ့နော်နောက်တန်းပဲကျွန်တော်ကြည့်ရမှာနောက်တန်းကတော့ကျွန်တော်အဲ့လောက်ကြည့်ဒီ Bayern ကိုယုံတဲ့တဲမှာမပါသေးဘူးเนาะယုံတဲ့တဲမှာကျွန်တော်မပါသေးဘူးတကယ်ပြောရရင်ဒါပေမဲ့လို့ပေါ့နော် Bayern ရဲ့တိုက်စစ်ကလက်ရှိအနေထားအရာကတော်တော်ကြီးကိုကျွန်တော်နေကောင်းနေတဲ့အနေထားမျိုးပါတော်တော်ကြီးကိုကျွန်တော်ကောင်းနေတဲ့အနေထားမျိုးပါဆိုတော့လက်ရှိမှာလည်းသူတို့ကဒီ Bundesliga မှာ3ပွဲကစားထားတယ်ပေါ့နော်3ပွဲစလုံးသူတို့နိုင်ထားတယ်အဲ့ဒီ3ပွဲမှာ17ဂိုးရပြီးတော့3ဂိုးသူတို့ပြန်ပြီးထားရတယ်ဆိုတော့ဒါဟာတော်တော်ကိုကောင်းတဲ့ Bayern Munich ကိုကျွန်တော်ပြန်မြင်ရတယ်လို့ကျွန်တော်ပြောရမယ်အဲ့လိုဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီဘိုင်ယန်နီနဲ့အိမ်ဝင်းမှာလည်းလက်ခံကစားမယ်ဒိုင်နမိုဇာဂရက်ကတော့မလွယ်ပါဘူးဒီပွဲမှာเนาะဆိုတော့ဒီဘလိုပဲဖြစ်ဖြစ်ဒီခရိုအေးရှားအသင်းနေနဲ့သူတို့เนาะမလွယ်ဘူးပေါ့နော်လက်ရှိသူတို့ရဲ့ဒီလိဂ်မှာဆိုလို့ရှိရင်လည်းပဲသူတို့ကအဆင့်3မှာကျွန်တော်ရှိနေတာ6ပွဲကစားပြီးတဲ့အချိန်မှာ4ပွဲနဲ့2ပွဲဒီ2ပွဲရှုံးပေါ့အဲ့လောက်ထိတော့ညံ့နေတယ်မှာမပါဘူးပေါ့နော်ချန်ပီယံစ်လိဂ်အတွေ့အကြုံနေလည်းရှိတဲ့အသင်းတွေမှာဒါပေမဲ့လို့အိမ်ဝင်းဖြစ်တဲ့အတွက်ဘိုင်ယန်ကိုသူတို့ဒုက္ခပေးနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဆိုတော့ကျွန်တော်ဒီပွဲမှာဆိုလို့ရှိရင်ဒါပိုင်မြူနီရဲ့ဘက်ကတော့အိမ်ဝင်းမှာဒိုင်နမိုဇာဂရက်ကိုအမှန်ကန်အနိုင်ယူသွားနိုင်လေဦးမယ်လို့ကျွန်တော်ထင်တယ်။ဆိုတော့နောက်ထပ်တစ်ပွဲကတော့ကျွန်တော်ဒါ PSG နဲ့ဂျီရိုနာပေါ့ဗျာ။ PSG နဲ့ဂျီရိုနာဒီပွဲကတော့သူတို့ကတော့မနေ့ဖြန်မှာသူတို့ကစားမှာပေါ့နော်။ဆိုတော့ဒီဗိုတဟူးညမှာပေါ့နော်။ဗိုတဟူးညဂျာတာပရီမနတ်မှာကစားကြမှာပေါ့ဗျာ။ဆိုတော့ PSG နေနဲ့ကီလီယန်ဘာပေမရှိကြတဲ့ကသူတို့ယုံကန်နေရတယ်ဆိုပြီးတော့လူတွေမြင်ကျင်ကြပြီမဲ့အခုကမယုံကန်ရဘူးဖြစ်နေတာ။ကီလီယန်ဘာပေမရှိပြီမဲ့လေလို့ပေါ့နော်။ကျွန်တော်အန်အောစရာကောင်းလောက်အောင်ပဲဘယ်လိုပြောရမလဲ။ဒီဥစမန်တမ်ပီလီတို့က performance တွေကျွန်တော်ပြနေတယ်။ကွင်းလင်မှာဂျောင်နီဘက်စ်ကလည်းအရန်ကောင်းတဲ့ performance တွေကိုကျွန်တော်ပြနေတယ်။เนาะဆိုတော့တိုက်စစ်မှာ Bradley Barcola ကလည်း left wing မှာတော်တော်လေးကိုကောင်းပြနေတာ။ဆိုတော့ PSG အနေနဲ့တော်တော်ကိုကောင်းတဲ့ performance ကိုကျွန်တော်လောလောဆယ်မှာမြင်နေရတယ်လို့ကျွန်တော်ဆိုရ။เนาะလက်ရှိ League One မှာဆိုလို့ရှိရင်သူတို့တွေက၄ပွဲကစားထားတဲ့နေရာမှာ၄ပွဲစလုံးသူတို့နိုင်ထားတယ်။เนาะဆိုတော့16ဂိုးတွင်ထားရတယ်။3ဂိုးပဲကျွန်တော်ပြန်ပြီးထားရသေးတယ်ဆိုတာမျိုးကဒါတော်တော်ကိုကောင်းတဲ့ performance ကိုမြင်နေရတယ်လို့ကျွန်တော်ဆိုရမယ်။ဒါပေမဲ့လို့ဗျာသိတယ်မလားဒီအဝါမှာဘယ်လိုပြောရမလဲဒီပြင်သစ်လီဂူမှာလုတ်ပြတာကတော့အဲ့လောက်ကြီးတော့အထင်ကြီးစရာမရှိဘူးသိလားနော်။ဘာကျွန်တော်ဟိုအဝါဖြစ်တာတော့မဟုတ်ဘူးပြင်သစ်လီဂူဆိုတာကအမြဲတမ်းသူတို့ဖလားရနေတဲ့ຢာကြီးဖြစ်တဲ့အတွက်ဘယ်သူမှပါလို့ဘယ်လိုဖြစ်သွားလဲဆိုတာမျိုးမြင်ရမှာတော့ကျွန်တော်မဟုတ်ဘူး။ဒါကြောင့်ကျွန်တော်ကတော့ဒီပြင်သစ်လီဂူမှာ PSG ခြေသွမ်းပြနေတာတွေကတကယ်တကယ် Champions League မှာပဲကျွန်တော်တို့ပေါ့နော်လုတ်ပြနိုင်မလားကျွန်တော်ကြည့်ရမှာပေါ့ Girona ကတော့ဗျာတည်တယ်မလားပြီးခဲ့တဲ့ຢာဒီကတော့ကြောင်းနေခဲ့ပြီးတော့ဒီຢာဒီမှာတော့သူတို့ကစားမကောင်းတွေကိုရောင်းချတာတွေဘာတွေနဲ့ပေါ့နော်သူတို့တွေတိုင်ပတ်သွားပြီလက်ရှိလည်းပဲအဆင့်ရှစ်မှာသူတို့ရှိနေတယ်ပေါ့နော်အဆင့်ရှစ်မှာသူတို့9ပွဲကစားတဲ့နေရာမှာသူတို့2ပွဲနိုင်တဲ့ပွဲဒီ2ပွဲရှုံးသွားပြီးတော့9 6ရတယ်8 9ပြန်ပြီးထားတဲ့နေသားမျိုးပေါ့ဆိုတော့ဒါဟာဘလူးမန်တော့အချင်းကြီးကောင်းနေတဲ့တည်းမှာကျွန်တော်မပါဘူးပေါ့နော်အဲ့ကြတော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဂျီရိုနာကတော့တော်တော်တိုင်ပတ်နေတယ်ဆိုတော့ PSG နဲ့တွေ့တဲ့နေရာမှာသူတို့ဒုက္ခရောက်ရလေအောင်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒါကြောင့်ပေါ့နော်ဒီပွဲထမအူဆုံးပွဲမှာအတင်းကြီးတွေအများကြီးအချင်းကြီးကောင်းမှုရှိတယ်လို့ကျွန်တော်ထင်တယ်ကျန်တဲ့နောက်နေ့မှာကစားမယ့်ပွဲစဉ်တွေကတော့နောက်နေ့မှာကျွန်တော်ဆက်ပြီးတော့ပြောကြပါမယ်ဆိုတော့ဒါကတော့လက်ရှိမှာပေါ့နော်ကျွန်တော်ကစားမယ့်ဒီနေ့ညမှာကစားမယ့်ဒါပွဲစဉ်တော်တော်များများကိုကျွန်တော်ထင်ပေးခဲ့တာပေါ့ဗျာဆိုတော့အတင်းကြီးတွေကျွန်တော်တို့ထင်တယ်လို့အဖွင့်လှမယ်လို့ညီကတို့ယူဆကြလားနော်ဒီဒီကမှဒုက္ခရောက်နိုင်မယ့်အသင်းမျိုးရှိတယ်ဆိုလို့ရှင်ဘယ်အသင်းဖြစ်လောက်မလဲညီတို့ဆွေးနွေးကြပါအောင်အားလုံးကိုချစ်သူများကြီးဒီမှာနေ